တို့ဒီလိုဖြစ်ခဲ့ပါလားဆိုတော့အခုချိန်မှာကျတော့အင်္ဂလိပ်ကိုလည်းတွားပြီးမှအပြစ်တင်နေလို့မရတော့ဘူးလေနိဗ္ဗာန်က80ကျော်ပြီလေဗျာတပည့်တော်တို့လက်ရရလာတော့ကြာလိုက်ပြီဆိုတော့ကိုယ့်ကိုပြုပြင်နိုင်အောင်လို့တပည့်တော်ကခဏခဏရေးနေတာအဲတခါနေတော့ကိုပြောရင်လည်းအခုဒီမှာဗီဒီယိုရိုက်ထားတယ်ပြောခဝကပြောအဲတောက်လျှောက်တကယ်ဖြစ်တဲ့ပုံမှာတင်သားမှာပြောရင်လည်းအကျိုးရှိမှာမဟုတ်ဘူးဆိုတော့တကယ်ပြန်ဆုတ်တော့ဗျာဆိုရတာတတိယပြန်ရေးပြန်အဲ့လိုဒီလိုငယ်တော့ဒီပန်းလိုက်ဆရာတို့နဲ့တပည့်တော်ငယ်တငယ်ချင်းအတူတူနေခဲ့တာအသက်ကတူလားအသက်ကလက်ရွယ်တူပဲဗျရွယ်တူပဲဒီပန်းလိုက်ဘုန်းကြီးចောင်းတော့ဒါပေမဲ့တပည့်တော်ဘုန်းကြီးចောင်းသားပွားကြတော့တပည့်တော်ကဟိုပေါ့ចောင်းသားတက်ရင့်တာပေါ့အဲဘုန်းကြီးចောင်းသားတက်ရင့်တာပေါ့ဗျအဲနောက်လူပြုတ်ဖြစ်လာတဲ့အခါကျတော့တပည့်တော်ကဒီစိတ်အားကထက်တန်တော့ဒီပန်းလိုက်မဟာပြမလို့ဘုရားကြီးပေါ်မှာဆိုတပည့်တော်တို့ဆိုပေါ့အကပလေးတာတွေပါရင်လှုပ်တော့ပေါ့လှုပ်တဲ့ချိန်မှာတပည့်တော်ကအဲတချင်းကြီးတက်အောင်ကြိုးစားပြီးတော့တချင်းကိုရေးတာတချင်းကိုရေးပြီးတော့အစိတ်ပန်းဆိုတဲ့တချင်းကိုရေးပြီးတော့စိတ်ပန်းနဲ့တချင်းနဲ့အဲဘုရားပွဲမှာတပည့်တော်ဆိုးတာအိမ်လုံးစားမလို့တော်လိုက်ပေါ့ဒီဟာကြောင့်မလို့ဒီဘိန်းစားကြောင့်မလို့တပည့်တော်တို့ဆုံးယုတ်နင်းနာရတယ်လယ်မြေတွေလည်းဆုံးရှုံးပြီကျွေးသားတွေနဲ့ဆုံးရှုံးပြီးတပည့်တော်တို့ကအများကြီးနဲ့လာပြီးဒီဘိန်းမဲပေါ့အဲ့တော့ကဘိန်းကျူမပေါ်သေးဘူးဗျာဒီဘိန်းကိုစွန့်လွတ်ကြပါတော့မတောက်ကြပါနဲ့မရှူကြပါနဲ့မတုံကြပါနဲ့ဆိုတော့တရှင်းလုပ်ပြီးမှဩတော့ဗျာဩဩဆိုတဲ့အခါကျတော့မနေ့မိုးလင်းတဲ့အခါတပည့်တော်တို့ကညအချင်းဆိုတော့အဲ့ရလာနောက်ကြအဲ့ဒါအကိုဟွာပေါ့ရက်ဆွေရက်မျိုးပေါ့အကိုတော်တဲ့အရွယ်တယောက်ကဘိန်းစားကရောက်လာရောက်လာနိုးလာဟဲ့ကောင်ဟဲ့ကောင်ပေါ့ဟဲ့ကောင်ဟဲ့ကောင်နိုးနိုးလာတော့ဟာအကိုဘာကိစ္စလဲမိညာတော်ကဇိုလိုက်တဲ့တခြင်းဟာကွာငါတို့ကိုအရှက်ခွဲလာတဲ့မင်းဖေလေးပိန်းစားရတဲ့မင်းပတ်စားတဲ့ငါတို့စားလာလားလဲအာလာမင်းတော့အဲ့လိုမလုံးနဲ့တည်းကမနဲ့တပြီတော့မှဘယ်လိုပြန်ပြောရမလဲမင်းဖေလေးပိန်းစားပဲလားမင်းဖေလေးပိန်းစားပဲအဲ့လိုဗျာတပြီတော့လည်းဟိုအဖိုးအဖေးခေတော်ကတော့နည်းနည်းချမ်းသာချမ်းသာမှာပေါ့ဒါပေမဲ့ဟိုမိဘကဘယ်မှာအဲ့ဒီချင်းလေးကိုမှတ်မိတော့လေဆိုတော့မှကိုကြီးကလည်းတချင်းလေးနည်းနည်းလေးအဲအဲ့လိုတော့လည်းတိတ်မရတော့မျိုးရောက်ပါပြီရောက်ကောင်ပေါ့ဗျာဆန်းလို့ခေါ်တာရောက်ကောင်ရောက်ကောင်ရောက်ကောင်အော်ရကောရာဆိုတာဆင်းကောဆိုတာအစိတ်အော်ရကောရကောအဲ့ဒါကိုမြန်မာပြန်တိုင်းမှာရကောရကောနဲ့ပြောတာညာမြန်မာမှုပြောလိုက်တာကကျွန်တော်လည်းဆင်ပြောင်းအစိတ်ပန်းပေါ့ဗျာအရှင်းနာမယ်ကအစိတ်ပန်းပေါ့အဲဟုတ်ပြီလို့ပေါ့နည်းနည်းမှတ်ပြတော့ဆိုတော့ဒီပိုက်တော့တကယ်ပြောတော့ပါဗျာတတိယအောင်ဆိုတော့ဘယ်လိုတတိယမလဲအဲ့လိုဒီလိုရိုးရိုးဇာတာပဲဗျာရိုးရိုးဇာတာရိုးရိုးဇာတာကိုတပြည့်တော့ချစ်တန်ထဲမှာနော်အတန်းထဲမှာနေနေနားထောင်လို့ကောင်းအောင်တပည့်တော်ကြံပါဘာဖြစ်လဲဆိုတော့တပည့်တော်ကုတိချက်ကပညာပေးဥပ္ပိချက်ပဲကောင်းတော့ဆိုတော့ဇာတာလာပပတွေမတုံးနဲ့ဒီကဲဆိုးသလောက်ပဲရောက်တော့ပဲပြောပါဘာပါအဲ့ဒါတပည့်တော်တို့အခုပြောတဲ့အသေးပဲပဲဒီအစိတ်ပန်းဒီဘိန်းကိုတောက်စားမူရရှူတဲ့အကြောင်းလို့တပည့်တော်တို့တိုက်ခမ်းတီတွေဟာဆင်းရဲကုန်ပြီလဲပြီတယ်ဆုံးရှုံးပြီဥစ္စာကျွမ်းသာလဲဆုံးရှုံးပြီအဲ့ဒါကြောင့်မလို့ကြကြပါတော့နားကြပါတော့ဒီအစိတ်ပန်းကိုဆက်လက်ပြီးမှမတောက်တုံးကြပါနဲ့မရှူကြပါနဲ့ရောက်ကောင်ရောက်ကောင်ဆိုပြီးတော့အဲ့ဒီဟာကိုတစ်ချင်းလုံးဆိုတာဘဝတစ်ချောင်းကမ်းမစမ်းတမိတော့နဲ့တစ်ခေါက်တော့စမ်းမှုပါလေရောအချင်းချင်းတော့မစမ်းဘူးဒီကုန်းကြီးအပြီးပြီးအေးပြောအောင်တစ်ခေါက်စမ်းတော့ဘလောက်နေတော့ပြောလာဘလောက်ပြောတော့အဲ့ဒါတော့ပြောတယ်တော့တမိတော့အရတာမတွေ့ဘူးဗျဘာလဲဆိုတော့ဟိုအဲ့ဒီခမ်းနေများชูบิมอปลี่ยนแน่ฉิมาตัวป้อป้อปาปาเลยบ่อ่าดีเลกวินนี่พะเปลี่ยนแน่ป้อป้อปาปาเลยจินาจินาแน่เลยไส้ก็ล้างหมดจินซาไล่ออกไปจินาว่าตั่วโหลเอ้มูบ่เปลี่ยนดูบ่เปียมีชีวิตดูบ่เอ้หลุนนี่อย่าล่ะนี่ก็ชีตะคอกတော့อยู่กูเลยเอลอกาวน่ะแกสุ่นเลยบรูดาเมโหอคอกๆไอ้หนออมูตะมี้ดิโหซ่าอมูตะมี้เลยต้งတော့ต้งเลยดาเมเน่เลยซ่าเลยซ่าเลยซ่าเน่เลยအဲ့ဒီတည်းကမန်ပန်စကားတော့ကိုယ်တိုင်စွဲနေခဲ့ဦးတယ်။ဒါကကိုယ့်ကိုယ့်ရဲ့အိန္ဒိယဘက်မှာအာတမဏိပူရဘက်မှာရှိမှာပေါ့ခန်းကြီးတွေ့ရရှိတယ်မှာ။သူအဲ့မှာစွဲနေခဲ့တယ်တဲ့။ဒီမှာကဦးဇင်းတို့စကားပြောမှပြောပြတယ်။ဆိုတော့အဲ့နောင်တနဲ့အတူသူပြန်လာခဲ့တာပေါ့။ဒါကြောင့်လဲသူကသူတန်ရန်သားအယူကြီးလောက်တာပေါ့။အဲ့တော့ကဲလောက်ပေါ်အောင်လားတော်စွဲရင်စမ်း။ဒီမှာဟောနော်စွဲရင်စမ်းစွဲရင်စမ်းစွဲရင်စမ်း
ซ้ํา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 ซ
ဟုတ်စားပေးနိုင်တယ်ပေါ့ဟုတ်ပြန်ပေးနိုင်တယ်ပေါ့တင်ပါတပီတော့အဖေဒီအဖေဒီနဲ့မတော့ဘူးတခါမှမလို့အဲ့ဒီခစ်ကိုဖြတ်တန်းခဲ့တော့ဆရာတော့အနေနဲ့ဒါလေးကိုဘယ်လိုမြင်ခဲ့လဲပြောပြပါလားတယ်မပြောတော့ဘူးဒါပြောမှာတော့မပြောတတ်ဘူးအဲ့ဒီအဲ့ဒါတို့ညာတန်းထွက်လာတယ်ဒါကြောင့်သူဘောနုတ်လည်းတန်းထွက်မလာတော့တပီတော့ဆက်ပြီးရှောက်မနေဗျအဲ့ကောင်းပါအဲ့ဒီမနေ့သစောတပီတော့
Bukan jual mah insang jadi, air dia apa jadi? Tuma dah lima yang sih dah, lima yang sih rumah pinjam eh. Lima. Songkong ni, tapi lalu teh nenek cide, jual leh cide, tapi lalu aw jual tu leh cide. Lima yang tu dah leh cide. Ibu. Songkong ni. Terus ye nama. Ba mah, dia mah macam ni, ini ni kuat tu, hoji lembir tu, ba mah masih dah umi. Eh, tapi lalu aku disin sura cima, lakukan kuat dek aku ye mida su. Mama, aku ini macam heu, elu sih dek. Ela orang tu mula minga orang mendoong orang tu berdoong. Tercuma mida su. Liam yang doong dek. Eh ni doong dek. Eh ni hari orang tar minga orang. Terus ni kantu dek. Ada buah kantu dek pokok mah. Nenek ni lut. Ada sih jangan ni dek. Nombor kongsi mencabu dulu lah, pengisah cipta se. Mirasu, yo lah, jauh nak biar. Yo lah jauh. Ilu soye, ingle soya ga. Alu tu mah, tigu, kanye lu. Kira, kani sian ni ye, cium yo ga. Tercha, ada. Oh, cahala le ramuan lu hamburi. Hello, mungkin lah cium yo lah mesti ubiya. Hello dia, oh temali mewah jawabnya lah. Ramuan itu le cium yo mahu. Okay. Ini sahaja nengja le luriya. Pensah me, ya semua pih me. Kuku mesti nengja le luriya. Di lap jasi le luriya cium pih dah. Cium yo nampai. Oh. Di siang ni mana? Siang sabo mewah pih pih. Tu sahaja jen di lap makang usah tu le cium yo pih dah. Aku luar ya, kalau terdapat di India malu, zazni pilih, zazni lu tini lah, bah. Oh. Zazni mau ubi, di mana zazni mesti bu. Di la, terdapat di ne, pinjane, elane, tersayang. Di la kau ne luar, luar lu, zaman mew mau yang le, sindan ayne, cikwa ayne, tapi cendan ayne, piyadegaji, piyadegaji pilih. Lalu wa. Bukan mewah je, zaman mewah je. Eni luar, cintila, saya dah makan usun, macam awal tu le, biasa mah, dah lor cium mewah kita mah. Cium mewah je, boleh bongde mesti buka. Sorry, aku lu cekai le, tapi ni janji bido. Jika ni, siang kani siang nui wari, jadi tu dia, balu caya kau mana? Eh, lah, ye ye semua lor. Oh, bencana sekarang mau biar. Di mana aku di mana? Si, ayah. Di mana? Tapi ini nak bukan dia. Oh, ini ada di sini. Satu orang selesai dengan satu masalah ini. Wah. Ini kerana apa? Ini baby cahaya loh. Biar tak boleh. Ini kerana apa? Bapak nak kain mah? Ada sengan ini sejam ni kelihatan orang mati pun mah. Tu dengan siapa? Mereka memang lah, wah dari dalam tu yang mana so, tu dia mana kan? Dia dalam apa? Di dalam apa? Polu tu dia. Ubat tu dia kena. Tak polu ni. Dengan siapa? Polu. Tapi siapa dengan siapa? Mereka yang jam home lah, memang lah, mereka memang lah so, sekarang tu pun gua makan dah memang. Makan dah mana dua? Tu dia lah. Dah tu dia dia. Ibu jualin apa? Dia mana dia? Adik itu tu dah kampi siang ni ni ni, bukan barang weh ni ni ni. Biarlah tuhan boleh soalnya, yang sini buat oh, biru alang ah, dengan ramya usaha biru, biru pempek sekarang yang jadi, pempek bebo, pempek sekarang yang jadi,
ဒါကိုဒုမတရားကတပြည့်တော်ကိုပြောဘူးတယ်ဟုတ်လေခရီးတယ်ဟိုပဲကျွန်တော်ဂျမားလို့ကျွန်တော်တို့ကဖရားတယ်ဟိုပဲကြိုးစားနေတာတဲ့အခုအရေးကြီးတာပင်ဖြတ်စခန်းအရေးကြီးတယ်တဲ့တပြည့်တော်တို့လူမျိုးဆက်လက်ဆင်တာပေါ့ဒါအရေးကြီးတယ်ဗျတပြည့်တော်တို့တန်းနိုင်တော်တော်လုံးနေတာပဲလို့မဟုတ်ဘူးဘရာဟိတလို့ဟာမျိုးဒါပေမဲ့အဲ့ဒီဟိုဘရာဟိတလည်းဘရာဟိတဒီမှာကြောင်တက်ဆယ်တန်းအောင်ရင်လ
င်းနိုင်ဘူးသူသူ့ရဲ့လူပုံမှန်စိတ်ဓာတ်ပုံမှန်မရှိတာလုပ်ငန်းပုံမှန်မရှိတာလို့ပြောလုပ်ငန်းပုံမှန်မရှိတာဘုံမဘလို့လုပ်ငန်းပုံမှန်မရှိတာဟုတ်ပါလားနေတိုင်းနေတိုင်းတော့မှဆွဲဟိုလုပ်ငန်းသဘောဟုတ်လေအဲ့အားမျိုးမရှိစစ်မရှိတဲ့မွေးလုပ်ငန်းပေါ့ဗျာအေးအဲ့မွေးလုပ်ငန်းပေါ့ကိုယ်ပိုင်ဒီထွေမှုလုပ်ငန်းတွေမရှိတော့ကိုယ်ပိုင်အလုပ်တွေမရှိတော့သူများအလုပ်တွေလုပ်တော့ရတဲ့ပတ်သက်နဲ့စားသုံးတာနဲ့ကိန်းစားပဲဖြစ်တာပေါ့ကိုယ့်လူကိုဒကမာကြီးတို့လိုကိုယ်ဆိုင်လေးကိုရောကိုယ့်ပစ္စည်းလေးကိုတီထွေးနေရင်တော့ကိုယ့်အလုပ်နဲ့ကိုလဲပတ်နေတော့အဲ့ဘက်ကမလဲနိုင်ဘူးလို့ပြောရမှာပေါ့တကယ်တော့တိုင်းပြည်တစ်ပြည်တူတက်ဖို့ဆိုရလဲဒီကနေ့ခင်မီပစ္စည်းတွေဖြစ်တဲ့တယ်လီဖုန်းရှိရင်တော့ကွန်ပျူတာတွေတီထွေးနေကွန်ပျူတာတွေလုပ်တဲ့ဒါဆိုဒါချမ်းသာတာပေါ့ဒါလိုပဲလူတွေသွားလာဖို့တဲ့ကားတွေတီထောင်မဲ့ပိုးချမ်းသာတာပေါ့အခုတော့ဦးဇင်းတို့ကအဲမြန်မာနိုင်ငံအများစုကလေတဲ့ရတဲ့ခိုင်းနေချောင်းတယ်အဲ့ကလို့တစ်ထဲတော်တယ်အဲ့ဒါတွေရမယ်ရမယ်အဲ့ဒါတွေပဲရှာစားနေတော့တနေ့လုံးတနေ့စားတော့ဒီဘိမ့်မှာစားလိုက်တော့အမျိုးလဲပြုတ်ဘဝလဲပြတ်တာပေါ့ပြန်ပါဘူးအခုလိုပြောရမှာပေါ့မှန်ပါဟုတ်တယ်နော်အဲ့တော့ဒီမိုင်းရဲ့သာသမီမင်းယောက်ရှိ၄ယောက်ရှိတယ်၄ယောက်ပြန်တယ်ညောကျန်တဲ့၄ယောက်ကပေါ့ကျန်တဲ့၄ယောက်ကငငယ်ကလေးအဆုံးငငယ်ကလေးအဆုံးသွားတာပြန်ဩဘာပဲရွေးအဆုံးသွားတယ်၄ယောက်ကတနေ့နဲ့နှစ်လား၄ယောက်က၁၄နှစ်မှာဆုံးသွားတာဟုတ်ပါတော့ဆုံးလာ။ဟာအစိုင်းတိုက်ဖိုက်တော့ပြောပါမယ်ပြင်။ဒီပေါ်ဒီမှာစီယုံရောက်တာနဲ့ဟိုစီထိုးပြီးမှသူတို့ကဘယ်လိုပြောမလဲ။တွေးစီထိုးမှားတော့ဗော။တွေးတက်တယ်ဆိုပြီးမှတွေးကြစေလားမသိထိုးလိုက်တယ်တပည့်တော်တို့လည်းအဲ့လောက်ကြည့်တော့မနာဘူး။စီထိုးမှားတာ။စီထိုးအတန်းလာနဲ့ဆုံးသွားတာ။စီထိုးမှား။စီပွဲစီယုံကအဲ့လိုဖြစ်တာများတယ်ဗျ။ဒီမှာအဲ့လိုဒီမှာနည်းနည်းပဲဖျားမှာတဲ့ဆေးထိုးလိုက်ခြင်းပဲတက်ချက်တက်ချက်တက်မှာဆက်ဖြစ်မှာအဲ့လိုဖြစ်တော့တို့မစစ်ဆောင်နေရဲ့အာနေချက်ဒီပေါ့အိုက်ခေအိုက်ခါကစိတ်ပညာအာနေရတယ်ပါမှာပေါ့ဒီလိုကတပည့်တော်တို့တောပြမှာထပ်လို့ခံစားကြတယ်တပည့်တော်တို့စီမတော့လုံးဝတော့အားလုံးပေါ့ဒေတာရဲ့မဖွင့်ဖြူမတူတဲ့ခက်ခဲတဲ့အတွက်ပေါ့ပညာဆိုင်လဲအာနေတယ်โอ้ล็อกกี้ล็อกปุ๊บดอกพยาสรอ้าแน่เลยอาแน่ได้ขาจ้ะတော့ဘိုးတော့อโกอโกอะไรဆိုတော့เนเน่ซ้อนส่องနိုင်เลยဆိုတော့ตะบี้ดอรุไม่มีบิเม้ตะบี้ดอรุสိတ်แท้มาทีนาบ่นี่ตะบี้ดออตวยบ่ดีละตมาดีชื่อเลยกูจิเตียริก้องแน่ดูริญาได้ขาจ้ะတော့เนเน่พุ่มอยู่ตู้แท้ตะบ่ซีดีดีนี่เจ้าญาญีตวยชื่ออ่ะเลยนอกระกะกูหนูမျိုးเลยญาญีณีแค่เลยဆိုတာကဒီလာသမားဒီကိုတော့ကတော့ကောင်းပါဘူးခုဒီဘက်ပိုင်းကြတော့တတိလေးသားကြီးအာနေလာတယ်တို့တတိတော်မြင်တယ်အာနေလာတဲ့အခါကျတော့လူရဒီလာသမားဒီအာနေလာတယ်ပညာနဲ့လာပြီဆိုတော့ဘာမှသိခွန်မျော်မြင်မှုမရှိတဲ့ကတော့ပြည့်စည်တော့တာပဲတို့တတိတော်အဲ့လိုမြင်အခုတော့လောဆယ်ကတတိတော်အမြင်ပေါ့ကျွန်တော်တို့ခန္ဒီတော်ဒီနယ်ကြီးမှာဟိုလူမျိုးမိရှုလောက်ရှမ်းကချင်ပေါ်တော့ကျွန်တော်တို့အဲ့လိုနေတဲ့နေရာမှာရှမ်းကဘူးရည်အနေဆုံးပါအဲ့လိုဖြစ်နေတာအဲရှမ်းကဘူးရည်အနေဆုံးပါအများတော့မိရှုနဲ့ရောမိရှုကများတော့အများတော့ပါမိရှုမှာဘောရမမိရှုရှိသေးလားဒီကမရှိပါဘူးနည်းနည်းလေးတော့တယောက်တယောက်ပဲရှိတော့နည်းနည်းလေးရှိတယ်အဲ့ဒါတွေနဲ့ဆွေရင်ကြော်ဆရာတွေနဲ့ဟိုစီယုံပြီးမှဈေးကူပြီးမှသူတို့ဘယ်လိုပြောမလဲအဲ့ဒါနဲ့ပဲတိတ်တွေးခဲ့တာပေါ့အမှတကယ်နှလုံးသားမှာတော့တတိတော်အမြင်တော့မရှိဘူးဘာလို့လဲဆိုတော့ဒီတိတ်တာအစင်းရဲတယ်သာဝတိရေးအစင်းရဲသာဝတိရေးထောက်ပါလိုက်တော့ပါလာတာပေါ့ဩအဲ့တော့ထောက်ပါမှုမရှိတော့ထွက်တော့တာပဲဘာသာကြားတွေကကိုထောက်မှတ်တယ်လို့သူတို့ကပါကုန်လို့ဒါပဲလေခင်ဗျာတတိတော်တို့ဒီဘုရားကိုအရင်မှတတိတော်မိတယ်လို့ဆိုရင်တော့သူတို့ခရစ်ယာန်ဘာသာသာသနာပြုတ်တော့အိမ်မကြတယ်ကသိတယ်တပည့်တော်တို့ကစီးပွားရေးအရာတော့ပါဝင်ခဲ့တယ်ပေါ့ဘာလို့လဲဆိုတော့ဘုံကတော့ဗီဒီယိုတွေ
อาซาบอกเลยครับในงานเราคนดูชัดมันดีดีอืมเวทเต้ามองหูลูกสาวเลย